မင်္ဂလာပါအောင်ပန်းဖြူ channel မှာကြိုဆိုပါရစေစတေကာစလုံးနဲ့စတေကာဆိုင်ဖို့ပြုလုပ်ပုံအစဉ်စဉ်ကိုတင်ဆက်လိုက်ပါတယ်အခုတော့ကားနံပါတ်များကိုအစအဆုံးပြုလုပ်တင်ဆက်ထားတာပါစတေကာအဖြူနဲ့အနက်ကိုအသုံးပြုသွားမှာဖြစ်ပါတယ်စလုံးတွေကိုတော့ကျွန်တော်ဂတ်တူစက်ကူနဲ့အရင်ဆုံးစိတ်ကြိုက်ဖန်တီးထားပါတယ်ပြီးမှစတေကာပေါ်မှာအခုလိုဘောပင်နဲ့စလုံးတွေကိုကူးယူပါတယ်စတေကာအစ်စ်မှာဆိုလို့ရှိရင်ကြောဘက်မှာစက်ကူအဖြူရှိပါတယ်ဒီစက်ကူအဖြူပေါ်မှာစလုံးကိုကောက်ကမှာဖြစ်ပါတယ်စလုံးကိုကောက်တဲ့အခါမှာပြောင်းမြန်ကောက်ရမှာဖြစ်ပါတယ်ကြောဘက်မှာပြောင်းမြန်ကောက်မှာစတေကာစလုံးကအတက်ရမှာပါအခုဆိုရင်နံပါတ်ပြားကိုလုပ်ပြမှာဖြစ်ပါတယ်နံပါတ်တွေကိုကူးနေပါတယ်တချို့လည်းစတေကာကိုလေဆာကတ်တင်တွေမှာတွားအပ်ပါတယ်ကျွန်တော်ကတော့အခုကိုယ်တိုင်လက်ဖြင့်ပြုလုပ်ပြမှာဖြစ်ပါတယ်စလုံးရပြီးသားအပိုင်းတွေကိုအရင်ဆုံးအခုလိုလှိဖြတ်ပါတယ်နံပါတ်ပြားကဘယ်ညာနှစ်ချက်စာလောက်အောင်မှာဖြစ်လို့စလုံးတွေကိုကျွန်တော်နှစ်ချက်ခံပြီးတစ်ပြိုင်နက်တည်းလှိဖြတ်မှာပါအရင်ဆုံးစတေပလာနဲ့တွဲလိုက်ပါတယ်စလုံးတွေကိုလွတ်အောင်စတေပလာနဲ့တွဲပါတယ်တစ်ချက်စာပဲစလုံးကောက်ပြီးနှစ်ချက်စာတစ်ပြိုင်နက်တည်းလှိဖြတ်တာပါဒါနဲ့လည်းလှိဖြတ်လို့ရပါတယ်တချို့နေရာတွေကိုကတ်ကြီးနဲ့ကိုက်ပါတယ်အသုံးပြုတဲ့ဓာတ်တွေကတ်ကြီးတွေကတော့ထက်ဖို့လိုပါတယ်
ပြီးပြီးသားစတေကအဖြူစလုံးတွေကိုစတေကအနက်ပေါ်မှာအရင်ဆုံးကပ်ပါမယ်ရေဥစွာစာတွေစီရပါမယ်အလဲကောင်တဲတဲကြဖို့စလုံးအစိတ်အကျဲအပေါ်အောက်အကွာအဝေးညီမျှမှုစားတာတွေကိုဂရုစိုက်ပါနေရာချထားပြီးရင်တော့ကတ်လို့ရပါပြီစလုံးတွေရဲ့ကြောဘက်ကစကူကိုအကုန်လုံးမခွာပဲအနည်းငယ်သာခွာပြီးနည်းနည်းချင်းကတ်သွားမှာဖြစ်ပါတယ်စိတ်တိုင်းကြပြီဆိုမှအားလုံးကိုခွာမှာဖြစ်ပါတယ်စလုံးကတ်တာတွေကိုအသေးစိတ်လေးပြုလုပ်ပြထားပါတယ်အခုအောက်ကအတန်းကိုစတေကအပြည့်ခွာပြီးကပ်ပါပြီမူလနေရာမရွေးအောင်တတိထားပြီးကပ်ရမှာပါစလုံးအသေးတွေကပ်ဖို့ပြန်ပြီးချိန်နေပါတယ်စလုံးလေးတွေကိုအခုလိုပွတ်တိုက်ပေးနိုင်ပါတယ်အခုပြုလုပ်လိုက်တဲ့စတေကစိုင်းပုတ်နံပါတ်ပြားလေးပါပ
ပြီးစီးသွားပါပြီခင်ဗျာကားမှာကပ်ဖို့ပဲရှိပါတော့တယ်ကားမှာကပ်ပြီးသွားတဲ့အနေအထားလေးပါခုတော့ဒီလောက်ပါပဲအားလုံးပဲရှင်လန်းချမ်းမြေ့ကြပါစေ